ိကကျွန်တော်ပဲအရန်အဆင်ပြေပြီးကော်ပြီးထွက်ရမှာမဟုတ်ဘူးလीเนาะအတရိတ်ဆန်လည်းကျွန်တော်နဲ့ဖက်ရှင်အတူတူလိုက်ဖက်နိုင်အောင်ကော်ပြီးတော့ထွက်နိုင်အောင်ပေါ့เนาะအကြားတွေပါတွေပေါ့เนาะအဲ့လိုအရန်ကိုကြီးကြီးမားမားပြီးတော့တိတ်မရင်တဲ့ဟာတွေတုံးချင်တာပေါ့เนาะဒါကျွန်တော်ငားတယ်ငားလို့မရဘူးအဆင်မပြေဘူးပေါ့เนาะဒါဆိုကျွန်တော် idea နဲ့ကျွန်တော်ပွက်လေးပြန်ထည့်တုံးလိုက်တာပါ JK JK ဟုတ်ကဲ့ပါပရိသတ်တွေအားလုံးမင်္ဂလာပါကျွန်တော် JK ပါပရိသတ်တွေနဲ့လည်းမဆုံးဖြတ်တာလည်းတော်တော်ကြာပြီအားလုံးကျမ်းပါကြလားနေကောင်းကြလားအားလုံးကြယူဆိုင်ကြပါနော်ကျွန်တော်ပရိသတ်တွေကိုကျွန်တော်ရဲ့ဒီmusic အတလေးခြားပြခြင်းလို့ဟောင်းနေတာပဲဒီတခြင်းကိုကျွန်တော်ပရိသတ်တွေကိုအားလုံးမိတ်ဆက်ပေးခြင်းပါပဲဒီတခြင်းကတော့၃ပုဒ်မြောက်ရှိပါတယ်ဟုတ်ကဲ့ဘုံမြောက်တာဆိုနာတာ MV ကတော်တော်မိုက်တယ်ပေါ့နော်ဘလူး idea တွေဘလူးတွေနဲ့ကိုစမ်းတင်ထားပြမှာဒါလုတ်ခဲ့ရလေ၊ညှိကူးခဲ့ရလေပြောတချင်အကြောင်းအရာဘလူးပုံစံမျိုးနဲ့အဓိကဘလူးမျိုးလေးတွေပြောပြပေးပါဦးဟုတ်ကဲ့ပါမိုက်တယ်လို့ပြောတဲ့အတွက်လို့လည်းကျေးဇူးများတင်ပါတယ်ဒီNTB တော့အစမ်းအစ်တော့ဖန်တီထားပါတယ်အဲတုံးထားတဲ့တရိတ်ဆန်တွေရောပါရီရောအားလုံးအစမ်းအစ်တော့ရှိပါတယ်အားလုံးထွက်လာတဲ့အချိန်မှာပေါ့နော်မြတ်တာရက်ခံပါတယ်အားလုံးကြည့်ရှုကြည့်ပါဟောအဝက်လေးလာအဝက်လေးကလေအာကျွန်တော်ကတလိဆန်အာကြားတွေပါပြီးပေါ့နော်အဲ့လိုအရန်ကိုကြီးကြီးမားမားပြီးတော့တိတ်မရင်တဲ့ဟာတွေတုံးချင်တာပေါ့နော်ဒါကျွန်တော်ငားတယ်ငားလို့မရဘူးအဆင်မပြေဘူးပေါ့နော်ဒါဆိုကျွန်တော် idea နဲ့ကျွန်တော်အဝက်လေးပြန်ထည့်တုံးလိုက်တာပါတလိဆန်ကကြားတွေပါပြီးဆိုမရင်ဘူးလေးကြိုက်တတ်တယ်အဲ့ဒါဆိုရင်ဆိုရင်စိတ်တွေပါပြီးရှိရဲအကြောင်းမလို့ကျွန်တော်ကအော်ဝတ်တော့နိုင်မယ်လို့အားဆိုကျွန်တော်ဝတ်နေဒီတိူဆောင်ထားပါတယ်မမရရတော့အင်ဂျီဒီပါပြီးဝတ်ထားပြီးတဲ့ဒီ MP မှာပြီးမျက်မှန်တွေရောတတ်ထားပြီးဒါပေမဲ့မျက်မှန်ကိုလည်းသူဝါစားပလိုက်လဲကိုဝါကြိုက်လိုက်တာပေါ့နော်ပြီးတော့အင်ဂျီတွေရောဖြဲလိုက်တယ်အကြောင်းမလို့အခုထွက်လာမယ့်ဟာကအင်ဂျီလည်းမပေါ့မျက်မှန်လည်းမပေါ့အတိကကျွန်တော်ပဲအရန်အဆင်ပြေပြီးကော်ပြီးထွက်ရမှာမဟုတ်ဘူးလीเนาะအာဒရိတ်ဆန်လည်းကျွန်တော်နဲ့ဖက်ရှင်အတူတူလိုက်ဖက်နိုင်အောင်ကော်ပြီးတော့ထွက်နိုင်အောင်ပေါ့နော်ဒီတချင်းကဒီလာမဲ့ဒီ10လပိုင်း25ရင်းလေးကြာရင်ထွက်မယ် YouTube UG မှာကုမ္ပဏီမှာလည်းတင်မယ်ပြီးတော့ JK ရဲ့ JK Official YouTube ရဲ့ပြီးတော့ JK Official Facebook မှာတွေရောတင်မှာဖြစ်ပါတယ်အဲ့ဒီတချင်းကကိုယ်တိုင်လည်းခိုက်တာလုပ်ထားတာနော်ဟုတ်ကဲ့ပါအားလုံးကအပီစီကပါဝင်ထားပါတယ်ဟုတ်နေတာပဲရေးဖြစ်တာတော့ကျွန်တော်တို့ JK လို့အခါတိုင်းလူဘဝဖြတ်တန်းနေတဲ့ပုံမှန်စကလုံးတွေပဲပေါ့နော်ပေါ်ပေါ်ပါပါနဲ့ရေးထားတယ်ဒါပေမဲ့လူတိုင်းလူတိုင်းမှာဖြစ်နေတဲ့ကိစ္စတွေဂျုံနေတဲ့ကိစ္စတွေရှိတယ်အဲ့လိုနဲ့ပဲကျွန်တော်ကတိုက်တိုက်ဆန်ဆန်ပေါ့နော်ဖန်တီးထားပါတယ်ကျေးဇူးပြန်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်အဲစကားတွေကတော့ပိုပြပြလာတယ်ပိုဟိုကျွန်တော်အမြဲတမ်းပေါ့နော်အခါတိုင်းကျွန်တော်ပြောသလိုပဲ training တွေတော့အမြဲတမ်းလုပ်နေတယ်အခုထိပေါ့နော်ဒီနိုင်ငံခြားကနေပြန်လာကတဲ့ကနေအခု3နှစ်ထိတင်တန်းနေပါလေတက်နေတယ် MK Music မှာပေါ့တင်တန်းတက်နေတယ် Vocal ပိုင်းတွေအားလုံးလေ့ကျင့်တယ်မြန်မာစာတွေအများအားဖတ်တယ်စာတွေအားလုံးရေးဖြစ်တယ်အဲ့လိုပဲစကားတော့ပြောတာတော့နည်းနည်းတော့ပုံအဆင်ပြေလာတယ်model လေးတွေပေါ့ sexy ကြက်ကြလေးတွေပေါ့အဲ့လိုတွေတော့တုံးထားပါတယ်ပြီးတော့ကားလည်းအခါတိုင်းဒီလူငယ်ကြိုက်မဲ့ကားလေးတွေတုံးထားပါတယ်ကားဝတ္တနာရှင်တွေရောအားလုံးကြည့်ရှုလို့ရပါတယ်ကျွန်တော်ငငယ်ကလေးကနေမြင်သားဖြစ်ချင်တယ်အဆိုတော်ဖြစ်ချင်တယ်အဆိုအမေကလည်းအရန်တော်တဲ့အင်္ဂလိပ်ထဲမှာပါတယ်အမေကအရန်ရုံးကန်ရတယ်ပေါ့နော်အရန်ရုံးကန်ပြီးတော့ကျွန်တော်ကိုအကြောင်းထားတယ်ပြီးတော့ဒီအနုပညာအကြောင်းလေးပါတယ်ထားတယ်အရန်မြန်မာနိုင်ငံမှာအရန်ထားတာပေါ့နော်အကြောင်းလေးပွဲတွေယူတယ်ယူပြီးမှဩတာဝူထိုင်ဝမ်မှာပြန်ထားတယ်ထိုင်ဝမ်မှာပြန်လာတော့လက်ရှိအမေလည်းအသက်ကြီးနေပါပြီလက်ရှိကတော့အမနဲ့နေပါတယ်အမားနဲ့နေတော့အခုတချင်းလေးပါလေအားလုံးကအမားဆပိုးပေးပါလေအမားကကျွန်တော်ကိုစပိုးတင်ပေးတာပေါ့နော်အဲကျွန်တော်အမားနဲ့လည်းနေဖြစ်ပါတယ်ကျေးဇူးပြင်တယ်လေကွန်မတီလိုဒါဆိုမှာတို့ပါလာမေရတော့မေရန်ငငယ်ကလေးကနေအားပေးတာပဲငါသာလုံငါသာဖြစ်မှာအဲ့ဒါလိုအမတွေရောအားလုံးပေါ့နော်ကျောင်းဆရာသမားတွေရောအားလုံးပန့်ပူပေးပါတယ်စပို့လည်းပေးပါတယ်ဆရာသမားလည်းပေးတယ်သူငယ်ချင်းအားလုံးလည်းပေးတယ်စီနီယာတွေစင်ကာစီနီယာတွေရောအားလုံးပေးတယ်ပြီးတော့ခြေခင်းမိပါတွေရောအားလုံးပေးတယ်အဲခဏကျွန်တော်အဲ့လိုဖြစ်တယ်ဆိုတာအမေပြောလိုက်လို့ကျွန်တော်စိတ်မကောင်းဖြစ်တာပေါ့နော်ကျွန်တော်မှလည်း
လုံနေကြတာပဲပရိသတ်တွေကတော့တချို့ပရိသတ်တွေကတော့အာကျွန်တော်ရအပေါ်ရန်နေပဲမြင်တာပေါ့နော်ကျွန်တော်စူးစမ်းမှုတွေကျွန်တော်ဖြည့်အားတွေပါတယ်ဘယ်သူမှမမြင်ပါဘူးတချို့ဒီအားတွေရောရှိပါတယ်ဒါပေမဲ့လူဆိုတာအခုစူးစမ်းနေတဲ့အချိန်မှာအသက်ငယ်တယ်ကျွန်တော်အသက်ငယ်တည်းတယ်ကျွန်တော်ဆက်စူးစမ်းမယ်ဆိုတော့အခက်အခဲတွေပါတယ်ဆိုတာကျွန်တော်အတွက်ကတော့အခက်အခဲမဟုတ်ပါဘူးအရန်ရုံးကစူးစမ်းရမှာပေါ့နော်